စကိုင်းတိုင်းမုံရွာအကျဉ်းနောက်မှာ CDM ပြုလုပ်ထားပြီးအကျဉ်းကျနေတဲ့နိုင်ငံရေးအကျဉ်းသားတွေကိုနန်း CDM ပြုလုပ်ဖို့ဖိအားပေးနေတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာအကျဉ်းသားများကွန်ရက် PPNM ကအောက်တိုဘာလ6ရက်နေ့မှာထုတ်ပြန်ပါတယ်။ထောင်အာဏာပိုင်တွေကနိုင်ငံရေးအကျဉ်းသားတွေကိုရုံးခန်းကိုခေါ်ပြီး CDM အမည်စည်းရင်းကနေပယ်ဖျက်ခွင့်ပေးဖို့ဆိုတဲ့အချက်လက်တွေပါတဲ့အသနာခံစာကို CDM နိုင်ခြင်းတွေကိုလက်မှတ်ထိုးခိုင်းတယ်လို့ဆိုပါတယ်။လက်ရှိအချိန်မှာအကျဉ်းဦးစီးဝန်ထမ်းတွေအပါအဝင်စစ်ကောင်စီရဲ့ရန်ရားတွေမှာလဲပတ်နေတဲ့ဝန်ထမ်းတွေနည်းလာတဲ့အတွက်စစ်ကောင်စီရဲ့ရန်ရားတွေမှာအသုံးပြုနိုင်မှုထောင်အာဏာပိုင်တွေကနေတဆင့်ပြောလာတယ်လို့ PPNM တာဝန်ရှိသူကိုတိုက်ကပြောပါတယ်။လက်မှတ်ထိုးခြင်းမရှိတဲ့ CDM နိုင်ခြင်းတွေကိုထောင်မူဦးကျော်ဝင်ကအသနာခံစာတင်ပြလိုတာမရှိဘူးလို့ရေးသားထားတဲ့စာမှာလက်မှတ်ပြန်ထိုးခိုင်းပြီးမိသားစုကိုငဲကွက်တဲ့အနေနဲ့အသနာခံစာကိုလက်မှတ်ထိုးဖို့ဖိအားပေးပြောဆိုတာရှိတယ်လို့သိရပါတယ်။မုံရွာအကျဉ်းနောက်မှာအကျဉ်းသားအလုံးအယောက်800ကျော်ရှိပြီးနိုင်ငံရေးအကျဉ်းသားအရေးအတွက်အတိအကျနဲ့စစ်ကောင်စီတပ်ရဲ့နန်းစီဒီယံပြုလုပ်ဖို့လက်မှတ်ထိုးတဲ့နိုင်ငံရေးအရေးအတွက်အတိအကျကိုတော့စုံစမ်းနေစေဖြစ်ပါရှင်။